စစ်တပ်အာဏာသိမ်းပြီးနောက်စီးပွားရေးကျဆင်းမှုနဲ့အတူနိုင်ငံခြားဝင်ငွေရရှိမှုနှေးပါနေတဲ့အတွက်ပြည်တွင်းရှိငွေကြေးတနိုင်သူတွေကုန်ထုတ်လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံရန်လိုအပ်တယ်လို့စစ်ကောင်စီအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးဒေါက်တာကန်ဇော်ကပြောပါတယ်။တိုင်းနယ်ပြည်နယ်တွေမှာစိုက်ပျိုးရေးကိုအခြေခံတဲ့ကုန်ထုတ်လုပ်ငန်းတွေတိုးတက်စေရန်အတွက်အရင်းနှီးလိုအပ်တဲ့ဖြစ်ငွေကြေးတနိုင်သူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေရင်းနှီးမြှုပ်နှံရန်လိုအပ်တယ်လို့စစ်ကောင်စီရဲ့ဒုတိယဝန်ကြီးချုပ်ကဆိုပါတယ်။စီးပွားရေးလုပ်ငန်းတွေကဘယ်သူမှမကောင်းကြဘူး။စစ်ကောင်စီနဲ့ပတ်သက်သူတွေပဲအလုပ်ဖြစ်တာ။နိုင်ငံရေးအခြေအနေနဲ့ဘာမှဆားလုပ်လို့မရဘူး။တခုရှိတာရှုံးခံနိုင်ရင်တော့လုပ်ဖို့ပတ်စံပေါ်နေတယ်ဆိုရင်အခုလုံနေကြတဲ့သူတွေအကုန်ကရှိတာမေးလုံနေရတာ။လုပ်ငန်းအစ်စ်ဘယ်သူမှမစရဘူးလို့အသေးစားစီးပွားရေးလုပ်သူတို့ကအရာတွေတိုင်းကိုပြောပါတယ်။ဒါအပြင်ပြည်တွင်းရင်းနှီးမြှုပ်နှံမှုတိုးမြင့်နေတဲ့ပို့ကုန်တုံးပြင်ထုတ်နိုင်ရန်အတွက်ပြည်တွင်းရှိစီးပွားရေးလုပ်ငန်းရှင်တွေနဲ့ငွေကြေးနှံနိုင်သူတွေကအငဲသားအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေမှာပါဝင်ပြီးစုံဦးတည်ထွင်သူတွေအဖြစ်လုပ်ကိုင်နိုင်တယ်လို့စစ်ကောင်စီလူကြီးတွေကလှုံ့ဆော်နေကြပါတယ်။စုံဦးတည်ထွင်ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေဆောင်ရွက်နိုင်ရန်တက်အပ်ဆန္ဒဖွင့်လှစ်နိုင်ရန်ဆောင်ရွက်တော်မယ်လို့ဒေါက်တာကန်ဇော်ကဆိုပါတယ်။စစ်ကောင်စီဟာပြည်ပနိုင်ငံတွေရှိသက်ဆိုင်ရာမြန်မာတန်မတ်တွေနဲ့တန်ရုံးဝန်ထမ်းတွေကိုနိုင်ငံအလိုက်စီးပွားရေးပူးပေါင်းဆောင်ရွက်မှုမြင့်တင်နိုင်ရန်အလုပ်သမားစေလူမှုဆိုင်ရာကိစ္စတွေဆောင်ရွက်ပြီးစီးပွားရေးမြင့်တင်ရန်ပြောကြားရလို့စစ်ကောင်စီလက်အောက်ခံနိုင်ငံသားရေးဝန်ကြီးဌာနဆီကအသိရပါတယ်။